ခုပို့ချမှာကတော့စတုတ္ထနှင့်ဥပဒေပညာကျောင်းသားကျောင်းသူများအတွက်အပြည်ပြည်ဆိုင်ရာအဖွဲ့အစည်းများဥပဒေဘာသာရပ်အခန်း1မှာအပြည်ပြည်ဆိုင်ရာအဖွဲ့အစည်းများ၏သဘောတရားနှင့်သမိုင်းကြောင်းဆိုင်ရာဖွဲ့စည်းဖြစ်ပေါ်မှုအကြောင်းကိုပို့ချသွားမှာဖြစ်ပါတယ်အပြည်ပြည်ဆိုင်ရာအဖွဲ့အစည်းများ၏သဘောတရားနှင့်သမိုင်းကြောင်းဆိုင်ရာဖွဲ့စည်းဖြစ်ပေါ်မှုကိုလေ့လာကြည့်မယ်ဆိုရင်အပြည်ပြည်ဆိုင်ရာအဖွဲ့အစည်းများဆိုသည့်စကားရပ်တွင်တမန်ရိုးကျဆန်သောဥပဒေရုပ်နှင့်တမန်ရိုးကျမဆန်သောဥပဒေရုပ်ဟူ၍အမျိုးမျိုးပါဝင်နေပါသည်ကိစ္စရပ်တော်တော်များများတွင်အပြည်ပြည်ဆိုင်ရာဥပဒေရေးရာဥပဒေရုပ်ရှိသောအပြည်ပြည်ဆိုင်ရာအဖွဲ့အစည်းတစ်ခုဖြစ်သည့်အရေးအချင်းပြေဝသောအဖွဲ့အစည်းတစ်ခုတွင်အပြည်ပြည်ဆိုင်ရာအများပြည်သူနှင့်ဆိုင်သောအခွင့်အာဏာကိုအနှင်းထားပါသည်အပြည်ပြည်ဆိုင်ရာအဖွဲ့အစည်းများရဲ့အဓိပ္ပာယ်ဖွင့်ဆိုချက်နဲ့ပတ်သက်ပြီး An international organization may be defined as an association of states established by treaty, possessing a constitution and permanent organs, and having a legal personality distinct from that of the member states. ပြည်ပြည်ဆိုင်ရာအဖွဲ့အစည်းတစ်ခုဖွဲ့စည်းခြင်းကိုအဖွဲ့ဝင်နိုင်ငံများနှင့်ကွဲပြားသောဥပဒေရေးရာဥပဒေရုပ်ရှိပြီးအမြဲတမ်းအဖွဲ့ဝင်များ၎င်းလက်ဝယ်ရှိဖွဲ့စည်းပုံစာချုပ်တို့ဖြင့်ဖွဲ့စည်းတည်ထောင်ထားသောနိုင်ငံများပါဝင်သည့်အသင်းအဖွဲ့တစ်ခုအဖြစ်အဓိပ္ပာယ်ဖွင့်ဆိုနိုင်ပါသည် This definition highlights four specific characteristics of international organizations. Facts. International organizations are associations of states. Secondly, there must be an international treaty. Thirdly, an international organization must have permanent organs of its own. Fourthly, the organization so created possesses a separate legal personality. ဤအဓိပ္ပာယ်ဖွင့်ဆိုချက်တွင်အပြည်ပြည်ဆိုင်ရာအဖွဲ့အစည်းများ၏တိတိကျကျသတ်မှတ်ထားသောတွင်ပြင်လက္ခဏာ၄ခုကိုအသေးစိတ်ဖော်ပြထားပါသည်၎င်းတို့မှာပထမဆုံးအချက်အနေနဲ့အပြည်ပြည်ဆိုင်ရာအဖွဲ့အစည်းများသည်နိုင်ငံများပါဝင်သည့်အသင်းအဖွဲ့ဖြစ်ရပါမည်ဒုတိယအချက်မှာအပြည်ပြည်ဆိုင်ရာစာချုပ်တစ်ခုဖြစ်ရပါမည်တတိယအချက်မှာအပြည်ပြည်ဆိုင်ရာအဖွဲ့အစည်းများတွင်၎င်းပိုင်ဆိုင်သောအမြဲတမ်းအဖွဲ့အစည်းများရှိရပါမည်စတုတ္ထအချက်အားဖြင့်ထိုအဖွဲ့အစည်းသည်တိကျဥပဒေရေးရာဥပဒေရုပ်ကိုပိုင်ဆိုင်ရပါမည်အပြည်ပြည်ဆိုင်ရာအဖွဲ့အစည်းများ၏သမိုင်းကြောင်းကိုကြည့်မယ်ဆိုရင်တော့နိုင်ငံများအကြားနှစ်နိုင်ငံနှင့်နှစ်နိုင်ငံထက်ပိုသောနိုင်ငံအများအပြားဆက်ဆံရေးတွင်ရှေးလျားသောသမိုင်းကြောင်းတွေရှိခဲ့ပါတယ်။အပြည်ပြည်ဆိုင်ရာအဖွဲ့အစည်းများကိုတည်ထောင်ခြင်းကိစ္စအထူးသဖြင့်19ရာစုနှောင်းပိုင်းတွင်ဖွံ့ဖြိုးတိုးတက်လာခဲ့ပါတယ်။နိုင်ငံများ၏ကိုစားပြုခြင်းနှင့်ဆိုင်သောတန်တမာရေးရာဆက်ဆံမှုများကူးသန်းရောင်းဝယ်ရေးတွင်အကျိုးစီးပွားကိုကာကွယ်စောင့်ရှောက်ရန်ပုံဖော်ဆောင်ရွက်ခဲ့သောကောင်စစ်ဝင်ဆိုင်ရာဆက်ဆံမှုများနှင့်ပတ်သက်ဆက်နွယ်မှုသည်ရှေးကျသောရောမနှင့်ဂရိတို့အုပ်ချုပ်သောကာလများနှင့်နောက်ပိုင်း15ရာစုမှာ၎င်းတို့ရဲ့ခေတ်မီသောပုံသဏ္ဍာန်များနေရာယူလာခြင်းကိုတမိုင်းကြောင်းမှာပြန်လည်ကြည့်ရှုနိုင်ပါသည်၎င်းအဖွဲ့အစည်းများတွင်ပိုမိုစုပေါင်းပါဝင်သောအဖွဲ့အစည်းများ၏စတင်မှုသည်19ရာစုအစောပိုင်းကာလတွင်စတင်ပြောင်းလဲဖြစ်ပေါ်ခဲ့ကြောင်းကိုတွေ့ရှိနိုင်ပါသည်တန်တမာရေးရာတန်အဖွဲ့များသို့မဟုတ်အထူးတန်တမာအဖွဲ့များတည်ရှိမှုအပေါ်တွင်အခြေခံသောနှစ်နိုင်ငံကြားဆက်သွယ်မှုများသည်နှစ်နိုင်ငံအတွက်သာမကဘဲနိုင်ငံများအကြားဆက်ဆံမှုများနှင့်သက်ဆိုင်သောပြဿနာရပ်များမှပေါ်ပေါက်လာသောပိုမိုရှုပ်ထွေးသောအခြေအနေများကိုရင်ဆိုင်ရန်မလုံလောက်သောအခါသက်ဆိုင်ရာနိုင်ငံအားလုံး၏အကျိုးစီးပွားနှင့်သက်ဆိုင်သောဆွေးနွေးပွဲတွင်ကိုယ်စားပြုဆောင်ရွက်ရန်အတွက်နည်းလမ်းတစ်ခုကိုရှာဖွေတွေ့ရှိခဲ့ပါသည်၎င်းမှာအပြည်ပြည်ဆိုင်ရာညီလာခံပဲဖြစ်ပါတယ်။တိကျရည်ရွယ်ချက်များအတွက်၎င်းအကြောင်းအရာပေါ်မူတည်ပြီးသဘောတူညီချက်ကိုပြီးဆုံးစေရာတွင်၎င်းအခါအားလျော်စွာတွေးဆောင်ခြင်းနှင့်အမြဲတမ်းဆောင်ရွက်သည့်အဖွဲ့များနှင့်အတူအဆုံးတွင်အပြည်ပြည်ဆိုင်ရာအဖွဲ့အစည်းများပေါ်ပေါက်လာစေသည့်စာချုပ်တစ်ရပ်ပြဋ္ဌာန်းရန်အတွက်တော်၎င်းယာယီညီလာခံတစ်ခုကိုကျင်းပခဲ့ပါသည်
19ရာစုကိုအပြည်ပြည်ဆိုင်ရာအဖွဲ့များအတွက်ပြင်ဆင်မှုပြုလုပ်သောခေတ်တစ်ခေတ်အဖြစ်နဲ့ဖော်ပြနိုင်ပါတယ်။ 1815ခုနှစ်နဲ့1914ခုနှစ်အကြားကာလသည်အပြည်ပြည်ဆိုင်ရာအဖွဲ့အစည်းများတည်ထောင်မှုအတွက်မှတ်တမ်းတင်ထားသောကာလအဖြစ်သတ်မှတ်နိုင်ပြီး20ရာစု၏ထူးခြားမှုတစ်ခုလည်းဖြစ်ပါတယ်။ယနေ့ခေတ်နိုင်ငံများအပြန်အလှန်ဆက်ဆံမှုများသည်ရှေးယခင်ကအပြည်ပြည်ဆိုင်ရာကူးလူးဆက်ဆံမှုပုံစံကိုဖော်ဆောင်မှုများထက်အပြည်ပြည်ဆိုင်ရာအဖွဲ့အစည်းများ၏ဩဇာလွှမ်းမိုးမှုကိုပိုမိုဖြစ်ပေါ်လာစေခဲ့ပါသည်။အပြည်ပြည်ဆိုင်ရာအဖွဲ့အစည်းများ၏သဘောတရားတွေကတော့ The term international organization comprises a wide variety of entities. In a broad sense, it encompasses also non-governmental organizations and multinational enterprises which have their basis in the domestic legal system of a state. These organizations have a membership essentially composed by states. အပြည်ပြည်ဆိုင်ရာအဖွဲ့အစည်းဆိုသောစကားရပ်တွင်အမျိုးမျိုးကွဲပြားသောခြားနားစွာရပ်တည်နေသောအရာများပါဝင်ဖွဲ့စည်းထားပါသည်။ကြည်ကြဲပြည့်ပြည့်တွေးခေါ်စဉ်းစားကြည့်ရင်တော့၎င်းစကားရပ်တွင်အစိုးရမဟုတ်သောအဖွဲ့အစည်းများနှင့်နိုင်ငံသားပေါင်းစုံပါဝင်သောစီးပွားရေးလုပ်ငန်းအဖွဲ့အစည်းများလည်းအကျုံးဝင်ပါသည်။၎င်းအဖွဲ့အစည်းများမှာနိုင်ငံတစ်နိုင်ငံ၏ပြည်တွင်းဥပဒေစနစ်တွင်အခြေခံအုတ်မြစ်ဖြစ်သည်အထူးသဖြင့်၎င်းအဖွဲ့အစည်းများတွင်နိုင်ငံများကအဖွဲ့ဝင်အဖြစ်ပါဝင်ဖွဲ့စည်းထားပါသည် Essentially is included because other intergovernmental organizations might be members of some of these organizations, and ESMA is the membership of the European Community in the World Trade Organization. The main difference between the non-governmental organizations and the intergovernmental organizations is of course the members. But another difference is the fact that the intergovernmental organizations have been created by way of an act of international law, as opposed to the act of domestic law creating the non-governmental organization. အထူးသဖြင့်အစိုးရနှင့်သက်ဆိုင်သောအဖွဲ့အစည်းများသည်၎င်းအပြည်ပြည်ဆိုင်ရာအဖွဲ့အစည်းအချို့၏အဖွဲ့ဝင်နိုင်ငံများဖြစ်နိုင်ပါသည်။ဥပမာအားဖြင့်ဥရောပသမဂ္ဂအဖွဲ့သည်ကမ္ဘာ့ကုန်သွယ်ရေးအဖွဲ့တွင်အဖွဲ့ဝင်ဖြစ်သည်။အစိုးရမဟုတ်သောအဖွဲ့အစည်းများနှင့်အစိုးရအချင်းချင်းကြားဖွဲ့စည်းထားသောအဖွဲ့အစည်းများကြားကွာခြားမှုသည်အဖွဲ့ဝင်ဖြစ်မှုပဲဖြစ်ပါသည်။သို့သောနောက်ထပ်ကွာခြားမှုတစ်ခုမှာအစိုးရအချင်းချင်းအပြန်အလှန်ဆက်ဆံကြသောအဖွဲ့များသည်အစိုးရမဟုတ်သောအဖွဲ့များအဖြစ်ဖန်တီးထားသည့်ပြည်တွင်းဥပဒေနှင့်မတူဘဲအပြည်ပြည်ဆိုင်ရာဥပဒေ၏နည်းလမ်းများနှင့်သာဖန်တီးထားခြင်းဖြစ်ပါသည်။အပြည်ပြည်ဆိုင်ရာဥပဒေရေးရာဥပဒေရုပ်ဆိုတာကတော့ International legal personality is a concept in lack of a fixed content. When an entity has international legal personality, the implications will differ from entity to entity. အပြည်ပြည်ဆိုင်ရာဥပဒေရေးရာဥပဒေရုပ်သည်သတ်မှတ်ထားသောအရာများပါဝင်ခြင်းမရှိသည့်မူသဘောတရားတစ်ခုဖြစ်ပါသည်။ဥပဒေရုပ်တစ်ခုမှာအပြည်ပြည်ဆိုင်ရာဥပဒေရေးရာဥပဒေရုပ်ရှိသောအခါဥပဒေရုပ်တစ်ခုနှင့်တစ်ခုပါဝင်တဲ့အရာများဟာကွဲပြားသွားပါမည်။ Even though there is no fixed content, it can be said that international legal personality is possessed by an entity if it is capable of possessing international rights and duty and has the capacity to maintain its rights by bringing international claims. သတ်မှတ်ထားသောပါဝင်ရမည့်အရာများမပါဝင်သည့်တိုင်အောင်အပြည်ပြည်ဆိုင်ရာတောင်းဆိုချက်များကိုတောင်းဆိုခြင်းအားဖြင့်၎င်း၏အခွင့်အရေးများကိုထိန်းသိမ်းနိုင်စွမ်းရှိခြင်းနှင့်အပြည်ပြည်ဆိုင်ရာအခွင့်အရေးများနှင့်တာဝန်များကိုပိုင်ဆိုင်နိုင်စွမ်းရှိလျင်ဥပဒေရုပ်တစ်ခုအနေဖြင့်အပြည်ပြည်ဆိုင်ရာဥပဒေရေးရာဥပဒေရုပ်ကိုပိုင်ဆိုင်တယ်လို့ဆိုနိုင်ပါတယ်။အပြည်ပြည်ဆိုင်ရာဥပဒေရေးရာဥပဒေရုပ်တွေနဲ့ပတ်သက်ပြီးIt is the international legal personality of organizations that will be examined. The questions of legal personality arise in different legal orders as a result of the fact that the international organizations generally perform legal activities in various legal orders. အဖွဲ့အစည်းများ၏အပြည်ပြည်ဆိုင်ရာဥပဒေရေးရာဥပဒေရုပ်ကို
Lila Sansea Bami. Ubreya Ubriyo Kaisadi, a Bibisaya, a Poesimia and Nene, Ubreya Kaisa, a Mumio Dwin, Ubreya Samya Chanago, Yebuya Samya 90, a Joya Lepse Doja, Madunido, Ubreya Kaisa Yadrena, Pobali, Shibadi. International legal personality must therefore not be confused with the domestic legal personality. The latter is a personality affected in the domestic legal system of a specific state. Each state will therefore have its own rules and methods to determine which entity have legal personality in its domestic legal system. Although the methods may vary, most national codes will use their rules of conflicts of laws. According to most legal systems, the legal status and capacity of an entity are determined by its personal law. The personal law of international organizations is international law, and recognition of the domestic legal personality of the organization would follow from the existence of legal personality on the international plane. In these cases, the domestic legal personality results directly from the international legal personality. Toja, Bibisaya Ubriyoko, Pirin Ubrisaya Ubriyone, Mayor Tuyava, Pirin Ubriya Ubriyodi, Nanga the Nanga E, Pirin de Ya Ubrisanidrin, Shido Ayataku, Piti, Dopia Baye, Nanga the Nangandi, Lagao E, Pirin Ubridrin, Paya the Ubriya Ubriyo Shidigo, Sompia, Lagao E go by Ubrimia, Nilamia, Shiava Lemi. Nilanya, Quebia Nainole, Pirin de Yayo Miazudi, Lagano E, Ubre changing Bribaka Pimune signed or New Bremia Goda, a don't you baleni. Ubre Sene Amiazu Aya, Ubri Yotaku E, Ubre Yea Asin Adane, a ye a chimiago, Lagao E, Bogo Ye Saya Ubade, personal law, Apien, Sompiati. A bibi saya a poesinia e, Bogo ye saya ubade, a bibi saya ubade, piti, Toja a poesi taku e, Pirin ubre saya ubri yodi, a bibi saya ubre ya ubrio shijin ma, Daya yashijin pipadi. A bibi saya ubrio, by saya jin e, a yeba murigaro. It is legitimate to ask whether a separate international legal personality for international organizations is really necessary. The legal personality that the international organizations can possess makes them subjects of international law and thus capable of enforcing rights and duties upon the international plane as distinct from operating merely within the confines of separate municipal jurisdictions. A Bibisaya, a poesimia address, these are Ubreya Ubudi Yoshi Mashigo, the year when Sansayan, a sit a man, lo a body, a poesimia e Ubreya Ubri Yoti, a Bibisaya Ubadene, that sign Numyaga by sign 9b. That matado, these are seeing by Queen Adren, Samya Chine, Maduni di a Bibisaya a symbol, down when a Queen Yemiago, a Yeyu, Samya Chin, Pibadi. This states that international legal personality is necessary to operate on the international plane. However, all the member states of any given organization would possess international legal personality. Tonanganyadi, a Bibisaya a single Samya, a Bibisaya Ubreya Ubdio, lo abare, though a poesi the cuckoo, a poeminanga alondi, a Bibisaya Ubreya Ubrio by Sanya Bani. Objective legal personality, Soragaro, one, the fact that international organizations can have a legal personality distinct from those of its member states is established. The questions concerning the extent of such a personality arise. One of those questions is that of the objectivity of the legal personality. A Bibisaya a poesinia dwin, Lagai Presitado, a poem Nanganyane, Guebiado, Ubreya Ubrio Shito a car, a soba, Ubrio ye, a die a dane, but that dog, yet the Nanya, Boba Lavare.
ထိုပြဿနာများထဲမှတစ်ခုသည်ဥပဒေရေးရာဥပဒေရုပ်ရဲ့ objective legal personality ပဲဖြစ်ပါတယ်အဖွဲ့အစည်းတစ်ခုသည်အပြည်ပြည်ဆိုင်ရာဥပဒေရေးရာဥပဒေရုပ်ကိုပိုင်ဆိုင်တယ်လို့ဆိုနိုင်သောအခါကွဲပြားခြားနားသောအယူအဆနှစ်ခုအကျုံးဝင်နိုင်ပါတယ်အဖွဲ့အစည်းတွင်၎င်း၏အဖွဲ့ဝင်နိုင်ငံများနှင့်ဆက်ဆံသောအခါလွတ်လပ်သောအခွင့်အာဏာများရှိတယ်လို့ဆိုနိုင်ပါတယ်ဥပမာအားဖြင့်အဖွဲ့ဝင်နိုင်ငံတစ်နိုင်ငံနှင့်အဖွဲ့အစည်းကြားမှာပဋိပက္ခတစ်ခုပေါ်ပေါက်လာချိန်မှာဒါဟာအရေးကြီးပါတယ် legal personality ရှိလျင်အဖွဲ့ဝင်မဟုတ်သောနိုင်ငံများနှင့်လည်းဆက်ဆံနိုင်တယ်လို့ဆိုလိုပါတယ်သို့သောအဖွဲ့ဝင်မဟုတ်သောနိုင်ငံများ၏အတိအလင်းအတိအမှတ်ပြုခြင်းမရှိဘဲအပြည်ပြည်ဆိုင်ရာအဖွဲ့အစည်း၏ဥပဒေရေးရာဥပဒေရုပ်သည်ဆန့်ကျင်နေသည်ဆိုသောအခြေအနေများကိုသတ်မှတ်ထားပါတယ်အချို့သောဝေဖန်သူများသည်အယူအဆများကိုခွဲခြားထားခြင်းမရှိဘဲဥပဒေရေးရာဥပဒေရုပ်တစ်ခုတည်းကိုပါပြောဆိုနေကြပါတယ်အဖွဲ့အစည်းသည်တတိယနိုင်ငံနှင့်ပတ်သက်ပြီးတိကျဥပဒေကိုလိုက်နာရတဲ့သူအနေနဲ့ဥပဒေရေးရာအဆင့်အတန်းမရှိသည့်တိုင်အောင်အဖွဲ့အစည်းရဲ့တိကျဥပဒေရေးရာဥပဒေရုပ်သည်အရေးကြီးပါသည်ဥပဒေရေးရာသဘောတရားမှာပြဿနာကိုချဉ်းကပ်မှုနဲ့ပတ်သက်ပြီးပြောရမယ်ဆိုရင် Today there are two main approaches to the question of international legal personality among commentators. The two theories try to explain how international organizations can have international legal personality. ယနေ့ခေတ်တွင်အချို့သောဝေဖန်သူများအကြားအပြည်ပြည်ဆိုင်ရာဥပဒေရေးရာဥပဒေရုပ်၏ပြဿနာရပ်ကိုချဉ်းကပ်မှုသည်အဓိကအားဖြင့်နှစ်နည်းရှိပါသည်အောက်ပါသဘောတရားနှစ်ခုသည်အပြည်ပြည်ဆိုင်ရာအဖွဲ့အစည်းများတွင်အပြည်ပြည်ဆိုင်ရာဥပဒေရေးရာဥပဒေရုပ်ဘယ်လိုရှိနိုင်သလဲဆိုတာကိုဖော်ပြထားပါသည်တစ်ခုကတော့ subjective theory ပဲဖြစ်ပါတယ်The first theory could be called the subjective theory insofar as the will of the member states is considered the vital element, be it expressly present in the Constitution or by implication. The supporters of this theory identify certain rights, duties, and powers expressly conferred upon the organization and derive from these the international personality of the organization. အဖွဲ့ဝင်နိုင်ငံများ၏ဆန္ဒကိုအရေးကြီးတဲ့အရာလို့စဉ်းစားထားသောကြောင့်ပထမသဘောတရားကို subjective theory လို့ခေါ်ဆိုနိုင်ပြီးဖွဲ့စည်းပုံမှာ၎င်းကိုအတိအလင်းသော၎င်းသွယ်ဝိုက်၍သော၎င်းဖော်ပြနိုင်ပါသည်ယင်းသဘောတရားများကိုထောက်ခံသူများကသတ်မှတ်ထားသောအခွင့်အရေးများတာဝန်များနှင့်အာဏာများကိုအဖွဲ့အစည်းအပေါ်မှအပ်နှင်းထားပြီး၎င်းသည်အဖွဲ့အစည်း၏အပြည်ပြည်ဆိုင်ရာဥပဒေရုံးမှရရှိခြင်းဖြစ်ပါသည်နောက်တစ်ခုကတော့ objective theory ပဲဖြစ်ပါတယ် The other theory might be called the objective theory. The will of the member states is here not considered a necessary element for the existence of legal personality. The entity in question must meet certain criteria. When met, these are considered sufficient proof of certain facts that create an international organization with legal personality. The comparison can be drawn to statehood. When certain internationally recognized objective criteria are met, a state is considered to exist as a legal person in accordance with international law. ဥပဒေရေးရာဥပဒေရုပ်တည်ရှိမှုအတွက်အဖွဲ့ဝင်နိုင်ငံများ၏ဆန္ဒကိုဒီနေရာမှာလိုအပ်တဲ့အစိတ်ပိုင်းတစ်ခုလို့မစဉ်းစားပါဘူးဥပဒေရုပ်ဆိုတဲ့ပြဿနာရပ်မှာအချို့သောစံနှုန်းများကိုတွေ့နိုင်ပါသည်ထို့သောတွေ့ဆုံသောအခါတိကျသောအကြောင်းချင်းရာများ၏လုံလောက်သောအထောက်အထားကိုစဉ်းစားပါသည်အကြောင်းချင်းရာများသည်ဥပဒေရေးရာဥပဒေရုပ်ရှိသောအပြည်ပြည်ဆိုင်ရာအဖွဲ့အစည်းတစ်ရပ်ဖန်တီးခြင်းကိစ္စဖြစ်ပါသည်ထိုအပြည်ပြည်ဆိုင်ရာအဖွဲ့အစည်းကိုနိုင်ငံတစ်နိုင်ငံအနေနဲ့နှိုင်းယှဉ်စဉ်းစားလျင်တိကျသောအပြည်ပြည်ဆိုင်ရာအတိအမှတ်ပြုထားသည့်စံနှုန်းဖြင့်အကဲဖြတ်သောအခါနိုင်ငံတစ်နိုင်ငံကိုအပြည်ပြည်ဆိုင်ရာဥပဒေအရ
ဥပဒေရေးရာလူပုဂ္ဂိုလ်တဦးအနေနဲ့တည်ရှိတယ်လို့စဉ်းစားနိုင်တယ်ဆိုတာကိုပြောကြားရင်သင်ခန်းစာပို့ချချက်ကိုဒီမှာပဲရပ်နားလိုက်ပါတယ်။